မဘဲ FAQ တန်း79သိန်းကျော်အထိမြင့်တက်လာဆိုတဲ့သတင်းပဲဖြစ်ပါရဲ့ရှင်ဘဟုဘဏ်ကအမေရိကန်ဒေါ်လာနှုန်းထားသတ်မှတ်ချက်နဲ့ပို့ကုန်ရငွေလဲလှယ်မှုကိုဖြင့်လျှော့လိုက်ပြီးနောက်ဇက်တိုက်မြင့်တက်ခဲ့တဲ့မဘဲဈေးဟာလက်ရှိမှာ FAQ သတန်းကို19သိန်း2000ဝန်းကျင်အထိမြင့်တက်လာပါတယ်။အခုဩဂုတ်လအတွင်းနှစ်ပတ်ကျော်ဝန်းကျင်လောက်18သိန်းအထက်မှာရှိနေရကနေဩဂုတ်လ28ရက်ကစပြီး19သိန်းကိုရောက်ရှိလာတာပါ။ပဲစင်းငုံဒီတန်းဈေးဟာလည်း19သိန်း9000အထိမြင့်တက်နေပါတယ်။ပြီးခဲ့တဲ့ဩဂုတ်လဇန်းနဲ့နှိုင်းရှင်ရင်မပဲ FAQ တန်းကို2သိန်းခွဲဝင်းကျင်နဲ့ပဲစင်းငုံက4သိန်းကျော်အထိမြင့်တက်လာတာပါ။အိန္ဒိယနိုင်ငံဈေးကွက်မှာပဲစင်းငုံဈေးတွေတက်နေတဲ့အတွက်မြမပြည်တွင်းမှာလည်းမပဲထက်ပဲစင်းငုံဈေးပိုမြင့်လာတယ်လို့ပဲစင်းကွက်ကျွမ်းကျင်သူတဦးကပြောပါတယ်။ပဲဒီစင်းကတော့အိန္ဒိယကတင်ပို့ခွင့်ပိတ်ထားတာကြောင့်တရုတ်နိုင်ငံကသာတင်ပို့နေပြီးမပဲနဲ့ပဲစင်းငုံဈေးအောက်ကိုရောက်နေတယ်လို့သိရပါတယ်။ပြည်တွင်းဈေးကွက်မှာနိုင်ငံခြားငွေလဲတဲ့နှုန်းတွေဇက်တိုက်မြင့်တက်ပြီးမြမအကျငွေတန်ဖိုးကျဆင်းလာတာကြောင့်စံပယ်စီအပါဝင်ကုန်စည်ဈေးနှုန်းတွေအလုံးစံချိန်တင်မြင့်တက်နေတာပဲဖြစ်ပါတယ်ရှင်။